မင်္ဂလာညချမ်းပါရှင်မြစ်စမရဲ့နိုဝင်ဘာလ10ရက်ည9နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ကျွန်မစန်းချိန်ပါ88မျိုးဆက်ခေါင်းဆောင်ဦးဂျင်မီကိုစစ်ကောင်စီကပုံမှန်6ခုတက်ပြီးအရေးယူဖို့ကြံစီတဲ့အကြောင်းစစ်ကောင်စီဖမ်းဆီးထားတဲ့လူငယ်တဦးရိုက်နှက်ခံရပြီးတေဆုံးပြီးနောက်အလောင်းပြန်မပေးတဲ့အကြောင်းပလဲခံကောလမ်းမှာစစ်ကောင်စီရဲ့ခြေလင်တက်ကိုဒေသကာကွယ်ရေးတပ်မိုင်းဆွဲတိုက်ခိုက်တဲ့အကြောင်းနဲ့သူတရားမဝင်နယ်ဆက်ဖြတ်ကျော်ဝင်ရောက်တဲ့မြန်မာ35ဦးကိုထိုင်းနိုင်ငံကဖမ်းဆီးတဲ့အကြောင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ရှင်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့88မျိုးဆက်ခေါင်းဆောင်ဦးဂျင်မီကိုအကြမ်းဖက်မှုဥပဒေပုံမှန်အပါအဝင်ဥပဒေပုံမှန်6ခုနဲ့အရေးယူဖို့အာဏာသိမ်းစစ်တပ်ကစီစဉ်လျက်ရှိပါတယ်ဒီကနေ့နိုဝင်ဘာလ10ရက်နေ့ထုတ်အာဏာသိမ်းစစ်တပ်လက်အောက်ခံသတင်းစာမှာဦးဂျင်မီကို2014ခုနှစ်အကြမ်းဖက်တိုက်ဖျက်ရေးဥပဒေရစတဲ့ကြီးပုံမှန် 124 မတရားအသိအဥပဒေလက်နက်နဲ့ပတ်သက်သောအဥပဒေပောက်ကွဲစေတတ်သောဝတ္ထုပစ္စည်းများအဥပဒေစုစုပေါင်းပုံမှန် 5 ခုနဲ့အရေးယူမယ်လို့ဖော်ပြထားပါတယ်ဦးဂျင်မီဟာစစ်တပ်ကအာဏာသိမ်းပြီးနောက်ဖေဖော်ဝါရီလ17ရက်နေ့မှာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန် 905 ခခွင်းနဲ့အမှုဖွင့်ခံထားရသူလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာသူ့ကိုစစ်ကောင်စီကပုံမှန်6ခုနဲ့အရေးယူဖို့စီစဉ်လျက်ရှိပါတယ်။သူဟာပြီးခဲ့တဲ့အောက်တိုဘာလ23ရက်ညပိုင်းမှာရန်ကုန်တကုံမြို့သစ်မြောက်ပိုင်းမြို့နယ်ပင်လုံအိမ်ယာမှာအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးမှုကိုခံခဲ့ရတာဖြစ်ပါတယ်။သူနဲ့သူ AK-47 တနက်6လက် M-16 တနက်8လက်စနစ်ဗိုလ်တနက်2လက်ဒေသန္တရလုပ်တနက်1လက် GA-18 ခုတို့ကိုတင်ဆက်ရမိခဲ့ပြီး NUG, CRPH, NUCC တို့နဲ့ပူးပေါင်းကြံစီတယ်လို့စစ်ကောင်စီကဆွတ်ဆွဲထုတ်ပြန်ထားပါတယ်။ဦးဂျင်မီရဲ့ဇနီးဖြစ်သူမနီလာသိန်းကကိုဂျင်မီရဲ့ဒီနေ့စစ်ခွေးတွေက 0% possibility media ကနေဘာတွေပဲဘယ်လိုပဲဆွဲချက်တင်ပြောချင်ရပြောသွားပုံမှန်တွေတက်နှစ်ရှည်ထောင်ချပါစေစစ်အာဏာရှင်ဖျောက်ချရေးတော်လှန်ကိုဘယ်တော့မှလက်မလျှော့ပဲဇွဲကောင်းလာတဲ့88ပွင့်လင်းကကိုဂျင်မီနဲ့ကိုဇော်ဝမ်းမောင်တို့အတွက်ကျမတို့ရဲ့အားလုံးကဂုဏ်ယူမဆုံးတန်ဖိုးထားလေးစားမဆုံးပါဘူးကျမတို့အားလုံးရဲ့ချစ်ခင်လေးစားမှုတွေနဲ့ကိုဂျင်မီကျမ်းမာပေးကင်းပါစေလို့သူမရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်စစ်တပ်ကဖမ်းဆီးချိန်မှာဦးဂျင်မီရဲ့ဦးကောင်းမှာဒဏ်ရာပြင်းထန်စွာရရှိခဲ့တဲ့အတွက်မင်္ဂလာရုံစစ်ဆေးရုံမှာဆေးကုသမှုခံယူနေရကြောင်းသတင်းများထွက်ပေါ်ခဲ့ပြီးအချင်းနဲ့အသေးစိတ်ကိုတိတိကျကျမသိရှိရသေးတဲ့အတွက်စိုးရိမ်ကြောင်းမိသားစုဝင်တွေကပြောထားပါဗျ။ဦးဂျင်မီအပါအဝင်ဒီမိုကရေစီအရေးတော်ပုံကြီးမှာမတရားဖမ်းဆီးခံထားရသူတွေကိုချက်ချင်းပြန်လွတ်ပေးဖို့နဲ့ဖမ်းဆီးထိန်းသိမ်းခံထားရသူတို့ရဲ့ဂုဏ်တိတ်ခါနဲ့အခြေခံလူခွင့်ရေးတွေကိုလေးစားလိုက်နာဖို့အမေရိကန်တန်ယုံကအောက်တိုဘာလ25ရက်နေ့မှာကြေညာချက်ထုတ်ပြန်ထားပါတယ်ရှင်။ကွန်းချန်ကုံမြို့နယ်ကတရင်နဲ့ဆက်ချင်ပါတယ်။ရန်ကုန်တိုင်းကွန်းချန်ကုံမြို့နယ်မှာစစ်ကားတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးဖမ်းဆီးခံရသူတွေထဲကအသက်19နှစ်ရွယ်လူငယ်တဦးဟာစစ်ကောင်စီရဲ့ရိုက်နှက်စစ်ဆေးမှုတွေကြောင့်တေဆုံးသွားခဲ့ပြီးမိသားစုထံအလောင်းပြန်မပေးကြောင်းဒေသခံတွေစီကသိရပါဗျ။နိုဝင်ဘာလ6ရက်မှာဒေသနောရွာက17ယောက်ကိုစစ်ကောင်စီကဖမ်းဆီးသွားတာပါ။မနေ့က3ယောက်ပြန်လွတ်တဲ့မောင်စင်ဝေအောင်ကတော့ရိုက်စစ်ခံရပြီးတေသွားတယ်လို့ကြားတယ်။သူ့မိကတော့ကျမ်းမာရေးချိန်တွေကြောင့်သူ့သားဆုံးသွားတယ်ဆိုတာမသိရှာသေးဘူးလို့ကွန်းချန်ကုန်းမြို့ဒေသခံတဦးကပြောပါဗျ။နိုဝင်ဘာလ6ရက်နေ့ကစစ်ကောင်စီရဲ့စစ်ကားတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးဒေသနောရွာတွင်လာရောက်ရှာဖွေသူတွေကိုမတွေ့တဲ့အတွက်အိမ်ပြဖို့ခေါ်လာသူကိုစစ်ကောင်စီတပ်က6လက်မေးမြန်းခဲ့ရာသူကမောင်စင်ဝေအောင်ကိုလက်ညှိုးထိုးပြခဲ့တာပါ။ဒါကြောင့်မောင်စင်ဝေအောင်ဖမ်းဆီးခံခဲ့ရပြီးဖမ်းဆီးထားစဉ်မှာရိုက်နှက်ခံရခြင်းကြောင့်အဲ့ဒီနေ့ညပိုင်းမှာပဲတင်ဆောင်သွားခဲ့ကြောင်းဒေသခံတွေစီကသိရပါတယ်။မောင်စင်ဝေအောင်ရဲ့ရုပ်အလောင်းကိုစစ်ကောင်စီတပ်ဖွဲ့ကပြန်မပေးဘဲမင်္ဂလာရုံစစ်ဆေးရုံမှာထားရှိပြီးတော့အလောင်းကိုစစ်ဆေးရုံကတတ်မှတ်ပေးတဲ့နေရာမှာပဲတကြိုရမယ်လို့ပြောဆိုကြောင်းမိသားစုဝင်နှစ်ဦးသာလိုက်ရမယ်လို့ပြောဆိုကြောင်းဒေသခံသတင်းရင်းမြစ်ကမြစ်စမအူပြောပါရယ်ပြီးခဲ့တဲ့နိုဝင်ဘာလ5ရက်ညပိုင်းကကွန်းချန်ကုံမြို့အင်္ဂလုံးကျေးရွာနီးလမ်းမကြီးပေါ်မှာစစ်ကောင်စီအဖွဲ့ဝင်25ဦးခန့်ပါဝင်တဲ့ကင်းလက်စစ်ကားတစ်စီးတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီးတော့13ဦးခန့်ဒဏ်ရာရခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုကိုရန်ကုန်တိုင်းစစ်ဒေသခွဲကုကဲရီအဖွဲ့ရဲ့ပြန်လွှားအောင်စစ်စင်ရေးအစိတ်ပိုင်းတစ်ခုအနေနဲ့လှုပ်ဆောင်တာဖြစ်ကြောင်းထုတ်ပြန်ထားပါတယ်။တိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးကွန်းချန်ကုံမြို့နယ်အင်္ဂလုံးကျေးရွာမှာ
အပြစ်မဲ့ပြည်သူ32ဦးကိုဖမ်းဆီးထားပြီးအခုချိန်ထိပြန်လည်လွတ်ပေးခြင်းမရှိသေးကြောင်းသိရပါဗျ။ဒါ့အပြင်ဒေသနော်ကြီးရွာမှာလည်းအပြစ်မဲ့ပြည်သူ32ဦးဖမ်းဆီးခံခဲ့ရပြီး3ဦးကိုပြန်လည်လွတ်ပေးခဲ့ပါတယ်ရှင်။စကိုင်းတိုင်းကသတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။စကိုင်းတိုင်းပလဲမြို့နယ်ပလဲကံကောလမ်းပိုင်းဝမ်းမဲကျိုင်ကြီးရွာရှိဘက်ပတ္တရားရွာအနောက်ဘက်အစင်းမှာစစ်ကောင်စီအင်အား100ခန့်ရှိတဲ့ခြေလင်တပ်ကိုဒီကနေ့နိုဝင်ဘာလ10ရက်မနက်10နာရီခွဲကမိုင်းစနှလုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်း Fair Joggers အဖွဲ့စီကတီးရပါတယ်။မနေ့ကပလဲဘက်ကနေဆင်းလာတဲ့အဖွဲ့ကန်တောင်ကိုတနေကုန်ဖြတ်သွားတယ်။အဲ့ဒီအဖွဲ့ကဒီနေ့ကန်တောင်ကနေငကမတောင်ဘက်ကိုတက်မယ်ဆိုတာသတင်းကြိုရလို့မိုင်းဆောင်ပြီးဆွဲလိုက်တာသူတို့အင်အားတရာလုံးတော့တက်ကွင်းထဲကိုမဝင်သွားဘူးအယောက်30လောက်ပဲတက်ကွင်းထဲဝင်တာဝင်တဲ့ချိန်မှာဆွဲလိုက်တာအသုံးယုံမဲလို့ Fair Joggers အဖွဲ့မှဘိုးပလဲကမြစ်စမကိုပြောပါရတယ်။အဲ့ဒီမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကဒဏ်ရာရရှိမှုအခြေအနေကိုအတိအကျမသိရှိရသေးပဲစေယုံကားတွေဟာပလဲကံကောလမ်းမပေါ်မှာဒီကနေ့နေ့လယ်ပိုင်းထိခောက်တုံခောက်ပြန်သွားနေပြီးဒဏ်ရာရသူတွေကိုစစ်ကောင်စီတက်ဆွဲထားတဲ့ကန်တောင်ရွာကိုတဲဆောင်သွားတယ်လို့သူကဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုကို Fair Joggers PDF တပ်ဖွဲ့တင်မဘုံမဲလုံးတက်ခွန်းနစ်မဘူနေအောင်တို့ဦးဆောင်ပြီးပရိဒါမိုင်း၈လုံးစိန်ပြောင်း၄လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုတွင်စစ်ကောင်စီဘက်ကပြန်လည်ပစ်ခတ်နိုင်ခြင်းမရှိဘဲဒဏ်ရာရသူတွေကိုလူနာတင်ကားနဲ့လာရောက်တင်ဆောင်နေဆဲဖြစ်ပြီးထိခိုက်မှုစရင်အတိအကျကိုမသိနိုင်သေးဘူးလို့ Fair Joggers အဖွဲ့ကပြောပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ထိုင်းနိုင်ငံမောင်းခရိုင်ကနယ်ဆက်ရွာတရွာမှာပြီးခဲ့တဲ့သတင်းကနေနေကမြန်မာနိုင်ငံသား35ဦးကိုဖမ်းဆီးရမိပြီးတရားမဝင်ဝင်ရောက်မှုဖြစ်ဆွဲချက်တင်ထားကြောင်းရဲတပ်ဖွဲ့ကပြောပါတယ်။ဒေသခံတွေရဲ့သတင်းပေးချက်အရစူရာစီရဲတပ်ဖွဲ့ကင်းလဲ့ရာမှာမနက်17နာရီဝန်းကျင်မှာတော်တွင်အမျိုးသား26ဦးနဲ့အမျိုးသမီး9ဦးတို့ကိုတွေ့ရှိရာဖြစ်ပါတယ်။သူတို့ဟာဗကုံးမြို့ကဖြစ်ကြပြီး18ဦးမှာရိုဟင်ဂျာတွေဖြစ်တယ်လို့သိရပါတယ်။အလုတ်ပွဲစားကိုထိုင်းဘတ်ငွေ 2,800 စီပေးခဲ့ရတယ်လို့18ဦးကပြောပြီးကျန်18ဦးကလုပ်ငန်းခွင်အရအကျိုးဆောင်ခါဖြစ်ဘတ်ငွေ 2,000 ပွဲစားကိုပေးရမယ်လို့ပြောကြပါတယ်။သူတို့ကိုဥပဒေရေးရလှုပ်ထုံးလုံနည်းများတိုင်းဆောင်ရွက်ပြီးနောက်ပြည်နယ်နယ်ပေးမှာဖြစ်ပါတယ်ရှင်။ညစမရဲ့နိုဝင်ဘာလ10ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြမပြည်သူတွေဘေးရန်တွေပေါင်းကကင်းဝေးကြပါစေရှင်။